ကျမတို့အားလုံးရဲ့ရိုးစက်တဲ့လူငယ်တွေကိုစစ်ကြုံဘဝသွတ်သွင်းမှုစ조사တဲ့လုပ်ရက်ကိုကိုတက်နိုင်တဲ့ဤနဲ့ဝိုင်းဝန်းဆန့်ကျင်ကြဖို့အာရမစစ်သားစုဆောင်မှုဆန့်ကျင်တိုက်ဖျက်ရေးလူမှုလှုပ်ရှားမှုလက်မှတ်ထိုးကမ်ပိန်းမှာကျမတို့မိဘပြည်သူတွေပါဝင်နိုင်အောင်ပက်တီရှင်းမှာပါဝင်လှုပ်ဆောင်ရေးအစဉ်အဆက်ကိုရှင်းပြပါရစေရှင်။မြန်မာပြည်ရင်းမှာဆိုရင် VPN ကိုအရင်ဖွင့်ပါ change.org ဆိုတဲ့ link ကိုသွားပါ။ပထမဆုံးဘာသာစကားကွဲပြားနိုင်တာကြောင့်အောက်ဆုံးကိုသွားပြီးဘာသာစကားကိုအင်္ဂလိပ်ဘာသာစကားဖြစ်အောင်ပြင်လိုက်ပါနော်။စိုက်တဲ့ petition ဆိုတဲ့အနီးကွက်ကိုနှိပ်ပါ။ကို့အမည်ကိုနှစ်ပိုင်းခွဲပြီး first name နဲ့ last name နေရာမှာထည့်ပါ။ပြီးရင်ကို့မှာရှိတဲ့ email လိပ်စာတစ်ခုခုကိုထည့်ပါ။ပြီးရင်ကိုနေတဲ့မြို့နာမည်ကိုထည့်ပါ။ကိုနေတဲ့နိုင်ငံအမည်ကိုရွေးပါ။အဲ့ဒါတွေအကုန်ဖြည့်ပြီးတဲ့အခါကိုထည့်ထားတဲ့နာမည်နဲ့ကိုရင်းမဲ့မှတ်ချက် comment တွေကိုအခြားသူမမြင်စေချင်ဘူးဆိုရင် display my name and comment on this petition ဆိုတဲ့စာသားပေးကအမှန်ချက်လေးကိုတစ်ချက်နှိပ်ပြီးထုတ်လိုက်ပါ sign this petition ကိုနှိပ်လိုက်ပါ change.org ကအလွန်ဝေထက်မထက်နေလာရင်ထက်เสียရမလို့ပဲ no i will share instead ကိုနှိပ်လိုက်ပါဒါကလှုပ်ရှားမှုကကောက်တာမဟုတ်ပဲ petition website ကကောက်တာဖြစ်ပါတယ် share မလားလို့လာမေးရင်လဲskip for now ကိုနှိပ်ပြီးကြော်လိုက်လို့ရပါတယ်တချို့တွေကိုထည့်ထားတဲ့ email မှန်ဟုတ်မဟုတ်နေရဝင်ပြီး confirm လုပ်ခိုင်းပါတယ်ကိုထည့်ထားတဲ့ email ကိုဝင်ပြီး change.org ကပို့တဲ့ mail ထဲမှာ click here to confirm your signature ကိုနှိပ်ပေးလိုက်ပါဒါဆိုရင်ပါဝင်ဆန္ဒပြုခြင်းလုပ်ငန်းစဉ်အောင်မြင်သွားပါလိမ့်ရှင်